အားလုံးမင်္ဂလာပါဒီညကျွန်တော်ပြောမယ့်အကြောင်းအရာကတော့ကြေညာထားတဲ့အပိုင်းပေါ့လေကော်လီအကြောင်းကိုဘယ်တော့မှလုံးပြောမယ်ကော်လီမျိုးကအခု80ရာခိုင်နှုန်းလောက်ပြီးတော့ပြာကျသွားပြီအဲ့ဒါနဲ့ပတ်သက်လို့ကော်လင်သားတယောက်ကနေပြီးတော့ပါတော်တော်မချစ်တင်ခဲ့ဖြစ်ပြီးတော့ကျွန်တော်စီကိုမက်ဆေ့ချ်ရိုက်လိုက်တော့ပေါ့လေသူတို့မျိုးဘာဖြစ်တယ်ဆိုတဲ့အကြောင်းအဲ့ဒီအကြောင်းကိုကျွန်တော်ကပြောမှာဖြစ်တယ်သူတို့လည်းလိုက်မရတစ်ချက်ရတစ်ချက်ပေါ့ဗျာနော်အခက်အခဲများတော့လည်းကျွန်တော်ပို့ရတာ။တော့ तू ပြောစီချင်တာကိုကျွန်တော်အရင်ဆုံးပြောမယ်။ပြီးတော့မှ NUG ပေးကိစ္စ။ NUG ပေးရတကယ်တကယ်ပါမန်တီလောင်ဒရီလုပ်နေတာ။မန်တီလောင်ဒရီလုပ်နေတာကိုသူတို့ကနေပြီးတော့နော်ရုရှားမှာဟန်ပြလုပ်ထားတာ။ဘာမှတရားဝင်ခွင့်ပြုရလိုက်စေလည်းမရှိဘူး။မန်တီလောင်ဒရီလုပ်တယ်။သူတို့မှ transaction လုပ်တာကသိမ့်မရှိဘူးတို့တော်လည်းပဲပိုင်ဆိုင်မှုတွေကတော့အများကြီးပဲသိမ့်ပေါင်းကိုတော့တန်းနဲ့ကိုချီပြီးရှိနေတာအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်စီကိုအဲဂျီဆက်ဟက်ကာဝဲကနေပို့လိုက်တဲ့အထောက်သားတွေကိုမူတည်ပြီးတော့မှပြောမယ်နော်တော့ तू ကတော့ finance data တွေပေါ့ဗျာဒါပေမဲ့အဲကိုနားလည်တော့ကြည့်ပြီးတော့ပြောရမှာပေါ့နော်နောက်ချက်ကလည်းအဲ UG ရဲ့ MOD နဲ့ finance ministry အဲ့ဒီနှစ်ခုကတော့အဓိကပဲအကြောင်းလဲဆိုတော့အဲ့ဒီ NUG ပေးတွေပါတွေသူကာရင်နေတာမျိုးတွေသူတို့ကဆက်ဆံမှုအားလုံးပေါင်းဆံမြင်တာပေါင်း2000ကျော်ရှိတယ် NUG MOD က1200ကျော်ရှိတယ် Ministry of Finance တို့ထိုးနီးလာကောင်းရှိတယ်အဲ့ဒါနဲ့ပတ်သက်လို့အကြမ်းင်းပြောပဲဒီချက်လက်တွေကတော့ပေးဖို့တဲ့လူတွေကလည်းသူ FBI တွေပို့ပြီးသွားပြီ။ဘာကြောင့်လဲတော့ကျွန်တော်တို့ကနော်ဟိုတော်လိုက်တက်ဦးကိုကျွန်တော်တို့ကလိုချင်တာဘာလို့နေလဲဆိုတော့ဟိုဇင်မာအောင်ကလည်းပဲခင်ဗျားလေးပြောတဲ့ကြောင်ပြောနေတယ်။သူတို့ကစားဖို့နိုင်ငံကြီးကစားဖို့ကျွန်တော်တို့ကနေလူတွေပေးပေးရလို့ဖြစ်တာ။နိုင်ငံကြီးကစားတဲ့လူကကစားတယ်။မန်နီလောင်ဒရီလုပ်တဲ့အဖွဲ့ကလုပ်တယ်။အဲ့တော့ကျွန်တော်တို့ဒီဒေါ်လာရင်းမာကပြည်သူတွေသွေးနဲ့ချွေးနဲ့အသက်တွေအသေးခံဒုက္ခမျိုးစုံရောက်ခံခဲ့ရတာ။သူတို့ကစားဖို့နဲ့သူတို့ငွေကြေးခပွာချဖို့အတွက်လုပ်နေတာလေ။ဒါနဲ့ပတ်သက်လို့ပြောမယ်။နောက်တစ်ချက်ကတော့ဗျာမင်းတက်ကတော့ပီတာကိုပီတာကျော်ကနေပို့စခုတင်ထားတာဗောလေနာမည်သူဖြစ်နေတာဗောဟလားဒီပါဆယ်လိုရဲ့အမေဒေါခင်ဆိုင်အေးနဲ့နာမည်သူဖြစ်တဲ့ဒေါခင်မျိုးအေးအဲ့ဒါကလည်းသူ့ကိုပေးတဲ့အထောက်ထားကနေပြီးတော့မှားပြီးတော့ပို့လိုက်တာဗောလေခက်တာလည်းအဲ့ချွန်တွန်းလုပ်တဲ့လူကြီးရှိတယ်အဲ့ဒါကို तू တင်ပလိုက်တော့ပြောတာဘာဖြစ်ဖြစ်ကျွန်တော်ပြောချင်တာကဗာလေကျွန်တော်လည်းဒီပါဆယ်လိုအဖေနဲ့နာမည်တူတာပဲအဲ့တော့ပါဇယ်လိုမိသားစုမှာနာမည်တူတဲ့လူတွေကနာမည်ပြောင်းပလိုက်ဖို့လိုတယ်ကျွန်တော်ကတော့ပြောင်းလို့မရဘူးเนาะဘာကြောင့်လဲဆိုတော့အကုန်လုံးကတော့သူတို့နာမည်မကောင်းတာဖြစ်နေရပဲအဲ့တော့မကောင်းသူတွေကောင်းသူတွေပေါ့လေဟုတ်လားသွားပြီးပါသွားတာလည်းဒါပါသွားတာပဲပေါ့ဘာကြောင့်လဲနာမည်တူတာဟောအဲ့ဒါပြတ်သွားဖြစ်နေအဲ့တော့အဲ့ဒါကိုသူ့ဘက်ကလည်းဒီလိုပြောပြတာเนาะကျွန်တော်ဘာညာတပ်ပါဒီပါဒီဖြစ်တယ်ပါတယ်ညာလဲဆိုသူတို့ကအော်လာတော့အဲ့ဒါကြောင့်မလို့ဒီဟာသူတို့ရဲ့လက်ဆောင်ပြန်ပေးတာเนาะဒီကောလင်းဘာကြောင့်မီးလောင်လဲဆိုတာရယ်ဒီ NUG ပေးရမန်ဒီလောင်ဒီလုပ်တဲ့ကိစ္စရယ်နောက်တစ်ခုကလည်းဒီ MOD တို့ Ministry of Finance ကဆက်ဆံမှုတွေထောင်ကျော်ရှိတာတယ်အဲ့ဒါတွေကျွန်တော်တို့ကပြန်ပြီးလက်ဆောင်ပေးတယ်ဘာကြောင့်လဲဆိုတော့သူတို့ကနေပြီးသူတို့ကသူချွန်တွန်းလုပ်ပြီးတော့မှထောင်ပေးလိုက်တဲ့ဟာမျိုးသူတို့ကိုယ့်ဘက်သားလုပ်တဲ့ဟာမျိုးတွေကိုကျွန်တော်တို့ကတင်တော့သူတို့ကဒီတပ်ပါဒီတွေဘာဖြစ်လဲညာဖြစ်တယ်ပြောနေတယ်အဲ့ဒါကြောင့်မလို့ဒီညကျွန်တော်တက်ပြီးတော့စပယ်ရယ်သူတို့ကိုလက်ဆောင်ပြန်ပေးတာဟုတ်ပြီနော်အဲ့တော့အဲကိုပီတာကျော်လည်းကြည့်ကြပါဦးနော်ရမာရာတော့တော့မသိသောတော့မှာဒါပေမဲ့ဒီလိုပြောတဲ့အတွက်သူတို့ပြန်ပြီးဒီညကျွန်တော်လိုင်းတက်ပြီးတော့ထပ်ပြီးလက်ဆောင်ထပ်ပြီးတာအဲ့တော့ပထမဆုံးကောလင်းအကြောင်းပြောမယ်ဗျာနော်ကောလင်းနဲ့ပတ်သက်လို့ကမချစ်တင်ခဲ့ဖြစ်တဲ့လူတရားရေးထားတယ်ဗျာနော်ကောလင်းသားတရားပေါ့လေသူရေးထားတဲ့ဟာကိုပဲကျွန်တော်ဖတ်မယ်နော်ဒါပေမဲ့ဘယ်သူဆိုတာတော့ကျွန်တော်ပြောလို့မရဘူးထုံးစံလည်းမရှိဘူးပြောလို့နော်သူရေးတဲ့ဟာတွေကျွန်တော်ကကောလင်းသားစစ်စစ်တယောက်ပါဗျာတဲ့ရင်ထဲမှာမျိုးသိထားရတာလေတခုလောက်ပြောပြခြင်းလို့ကောလင်းမျိုးဆိုတာဝန်းလို့နဲ့ကိုးထောင်ဖို့ဆိုတဲ့မျိုးနှမျိုးကြားမှာရှိပါတယ်မန္တလေးမြစ်ကြီးနားယထာလမ်းမှာပေါ်မှာပါကောလင်းနဲ့ဝန်းတို့ဟာရှစ်မိုင်ပဲကွာဝေးပါတယ်စိုင်ကယ်နဲ့သွားမယ်ဆိုရင်မိနစ်30လောက်ဆိုရောက်ပါပြီပြောချင်တာကအခုမှစပါပါကောလင်းနဲ့ဝန်းတို့ကားလမ်းမှာပေါ်မှာဝန်းတို့နေအပိုင်တိုင်နှင်းရင်ရှိပါတယ်ကော်လိုနီယာ9မိုင်အကွာကာလာမပေါ်မှာရှိတာပါအဲ့ဒီစစ်တပ်ကစကားစအာနာသိမ်းပြီးချင်းကလေးကနေပြီးတော့เนาะ
လက်နဲ့ကြီးတွေနဲ့ရန်ဖန်ရန်ခါဆိုသလိုလှလန်းထုလေးရှိပါတယ်2021ယူရညမှာကောလင်းတမျိုးလုံးဒီပါကိုလက်နဲ့ကြီးတွေနဲ့ပြစ်ခတ်ခဲ့တယ်မြောင်အင်းရွက်ကကြောင်းတစ်ကြောင်းဖုံးကြီးကြောင်းအဲ့ဒီဖုံးကြီးကြောင်းကကိုရင်တပတ်ပြောင်းတော်မူသွားခဲ့ပါတယ်ကျွန်တော်အခုလောက်ထိရှေရှေဝဲဝဲရှင်းပြနေတာကဝန်တော်နဲ့အပိုင်စစ်တပ်ကိုမေ့မထားစေချင်လို့ပါပဲနားမလည်တာတခုကဝန်တော်ကကိုးထောင်ဖို့ရောမကြသေးပဲနဲ့ဂျာကောလင်းမျိုးကိုဘာဖြစ်လို့မျိုးသိမ်းလဲဆိုတာကိုသိချင်တာပါเนาะဘာကြောင့်လဲဆိုတော့ဒီကိုးထောင်ဖို့နဲ့ဝန်တော်နဲ့အဲ့ဒီကူကကောလင်းကိုညှက်ထားတယ်အဲ့ဒီမှာလည်းစကားစားတွေရှိတယ်အဲ့ရနေကြီးကောလင်းကိုလှမ်းနှံပြီးချရနေတာเนาะအဲ့လိုဖြစ်နေတာအဲ့အဲ့သဘောเนาะအဲ့တော့ထုံးစံကတော့ဘာလဲဆိုတော့ဒီလိုအဓိကတက်ဆွဲတဲ့ဟာတွေကိုသိရမယ်မသိမ်းပဲနဲ့သူတို့ဂျားညှက်နေတဲ့မျိုးကိုသွားသိမ်းချင်ရပြီ။ဘာဖြစ်နေလဲဆိုတော့ဂျားညှက်ခံရမှာပဲလေ။စစ်မဟာပြူဟာရမှားနေတဲ့သဘောရှိနေတာ။ခမားအနေနဲ့ရနော်။ဒီတက်ကွင်းတဲ့ကိုကအတင်းဝင်တိုးတဲ့ပုံစံမျိုးဖြစ်နေတာ။အဲ့ဒါကြီးအဲ့သဘောကိုပြောတာ။နော်ဒါကြောင့်မို့သူပြောတာကဘာလဲဆိုရင်နားမလည်တာကတဲ့ဝန်းတော်ရောကိုးထောင်ဖို့ရောမကြသေးပဲနဲ့ဂျားရရကောင်းမျိုးကိုဘာဖြစ်လို့မျိုးသိမ်းလဲဆိုတာပြီးချင်တာပါတဲ့။ကောလင်းမျိုးသိမ်းပြီးကတည်းကတဲ့ဝန်းတော်နယ်အပိုင်စစ်တပ်ကနေ့စဉ်ဒီပါဟော်ဝီဇာအမြောက်နဲ့လှမ်းထုနေခဲ့တာပါဟိုရက်ွက်ထဲကြဟိုလူသေးဟိုအိမ်ပြီးလောင်ဆိုတာတွေအမြဲကြားနေရတာကျွန်တော်အတွေ့အထိမှာတော့တဲ့ကောလင်းမျိုးစစ်တပ်ကဝန်းတော်တပ်ကိုဘာမှမလုပ်နိုင်ခဲ့ရင်တောင်ကောလင်းမျိုးသိမ်းပြီးချိန်မှာတော့ဝန်းတော်တပ်ကိုတခုခုစီစဉ်နိုင်မယ်လို့မျှော်လင့်ခဲ့တယ်တဲ့မကြောက်လဲတော့အဲဝန်းတော်သားရှိနေသူကြီးကောလင်းကဘလို့ကငြင်းကြပါမို့ဟိုကအော်ဝီဇာရောက်နေလှမ်းလှမ်းပြည့်နေလားပြည့်နေတော့မျိုးကိုသိမ်းလာတယ်တော့ဆိုတာလေဟော်ဝီဇာအမြဲကြားနေလားဟိုအိမ်ပြီးလာတယ်ဒီအိမ်ပြီးလာတယ်ဖြစ်နေတာเนาะအဲ့လိုဖြစ်နေတာရောက်လို့ဒီကောလင်းမျိုးကိုသိမ်းပြီးတော့မှအဲ့ဝန်းစိုတောက်ကိုဘာဖြစ်လို့မလုပ်တယ်လဲဘာလို့မဆက်မတိုက်တယ်လဲကောလင်းမျိုးသိမ်းပြီး၃လကျော်တဲ့အထီးတဲ့ဝန်းစိုတောက်ကိုဖြိုချဖို့အန်ယူဂျီရဲ့တာဝန်ရှိလူချင်းမင်းတွေမှာအစီအစဉ်မရှိခဲ့ဘူးလားမကြောက်လဲဆိုတော့ကောလင်းမျိုးရပြီးအန်ယူဂျီအလန်းထောင်နိုင်ပြီးဟုတ်လားကောလင်းမှာလည်းပြည်သူအုပ်ချုပ်ရေးတွေစပြီးတော့လုံနေပြီးနှွေဥပိုင်းလည်းလုံပြီးချက်ပြီးသူတို့ကသတင်းတွေပြောနေတယ်တကယ်ထုနေလားအမြောက်နဲ့ထုနေတာကိုနေ့စဉ်ခံနေရတာအဲ့တော့ဒီ NUG အနေနဲ့ကသူတို့ဂုံတော့စာနေတယ်တကယ်ပြည်သူတွေကိုဒုက္ခရောက်ပြီးလှမ်းပြီးတိုက်နေတယ်ဒီဝိုးစုံကတက်ကိုဘာမလို့ဆက်မတိုက်တယ်လဲเนาะအဲ့ဒါကိုမေးနေတာเนาะရမ်းမလို့ဒီကောလင်းမျိုးကိုသိမ်းပြီး၃လကျော်တဲ့အထီးတဲ့ဝန်းတော်တပ်ကိုဖြိုချဖို့ NUG ရဲ့တာဝန်ကြီးလူချင်းမင်းတွေမှာအစီအစဉ်မရှိခဲ့ဘူးလားတဲ့ဒီလိုပဲနေ့စဉ်ဒီပါလက်နက်ကြီးတွေထုသမျှကိုကောလင်းကခံနေရတော့မှာလားဝန်းတော်တပ်ကထုသမျှကိုခံပြီးနေနေရတာအတိတ်ပဲရှိရလားဝန်းတော်တို့ကိုးတော်ဖို့တို့ဘာမှမလုပ်နိုင်ပဲနဲ့အလဲမှာရှိနေတဲ့ကောလင်းမျိုးကိုသိမ်းတာဘာသဘောလဲအဲ့ဒါကိုနားမလည်ဘူးတဲ့ဝန်းတော်တပ်ကိုစော်ဖို့ကသတိလာမရတာပထမဆုံးကောလင်းခရိုင်ຫນွေဥပန်ဆိုပြီးဘာလို့ကဖူတော်ဖို့ရတော့အတွေးရှိကြတယ်လားလို့မေးကျင်တယ်အခုကောလင်းမျိုးက80ရာခိုင်နှုန်းပြည့်စည်သွားပြီစကားစားတိုက်တာရောနေ့စဉ်အမြောက်နဲ့တိုက်တာရောသူတို့လေသားနဲ့ကြိုက်ရောအကုန်လုံးပြည့်စည်သွားပြီမျိုးက80ရာခိုင်နှုန်းပြည့်သွားပြီနော်မျိုးသိပြီးဂုံယူသွားတဲ့အလံဆိုင်ခဲ့တာကတော့ NUG အလံပါတဲ့နောက်ဆုံးအနှစ်ချုပ်ပြီလို့တာကကောလင်းမျိုးကိုသိမ်းမယ်လို့စီစဉ်နေကြတော့မှဝန်းတော်ကတိုက်ရင်နေရင်ရှိတယ်အဲ့ဒါရောထဲမတွေ့ဘူးလားမျိုးကိုသိမ်းတယ်ဆိုတာနိုင်ကျွန်တော်သိမ်းတာလားအလှခံကောင်းမေရှင်ပြယုံတက်တဲ့သိမ်းတာလားမြို့သိမ်းပြီးအလံဆိုင်ခဲ့တာကတော့ NUG အလံပါအခုတော့ကောလင်းမြို့ကကျင်းဝသွားပြီပဲနော်အဲ့ဒါပြောတာအဲလိုက်ခွင့်လေအော်ရေဟုတ်ပြီဟုတ်ပြီဒီနေ့ကအစ်ပစီဆောင်ရပြီလို့ပြောတာဟုတ်ပြီအဲ့တော့ကောလင်းနော်ကောလင်းမြို့ကအခုမြို့ကျေသွားပြီတဲ့နော်အဲ့တော့ကောလင်းဘန်တွေကသိမ်းစီးမိတဲ့ငွေတွေကိုတဲ့ကောလင်းမျိုးတိုက်ပွဲအတွက်မသုံးပေးကြဘူးလားတဲ့တကယ်ပဲပြည်သူကိုတဲ့စီးရင်နဲ့ပြန်ပေးမှဖြစ်လို့တဲ့သိမ်းစီးတာလားဆိုတာသိကျင်တယ်တဲ့အလားဆိုင်ခဲ့တဲ့အန်ယူဂျီဘလို့တာဝန်ယူပေးမလဲဆိုတာကိုတဲ့ကောလင်းသားတယောက်နေနဲ့တီးတဲ့လို့ယူဆပြီးတော့ပေးလိုက်ပြီတဲ့ပြာဖြစ်တဲ့လို့ဖြစ်ရတာကိုနားလည်ပေးနိုင်ပေမဲ့ပြာမသိဖြစ်တဲ့မဲ့ပြာဖြစ်သွားရတယ်လို့တော့ယူဆလို့အီစာကိုရေးရတာဖြစ်တယ်တဲ့နော်အဲ့တော့ဘောတော်ပါလဲဆိုတော့မြို့ကလုံးဝကျေသွားပြီမြို့လုံးဝပြတ်သွားပြီဒီ NUG အနေနဲ့ကကောလင်းကိုမှသိမ်းတဲ့ဗန်တွေကငွေတွေနော်အဲ့ဒီငွေတွေကိုလည်းဘယ်ရောက်သွားမှန်းမသိဘူး
မြို့သိမ်းတိုက်ပွဲတော့မသုံးမေးဘူးလားဒီမြို့ကာကွယ်ဖို့တည်းဘာမှမလုပ်ဘူးလားနောက်တစ်ချက်ကလည်းပဲအဲ့ဒီဝန်းပေါ်မှာရှိတဲ့တပ်ကိုတိုက်ဖို့တည်းဘာမှမလုပ်ဘူးလားအဲ့ဒါဘာမှသူမလုပ်ဘူးမလုပ်ဘဲနဲ့သူဂုံမဲစာနေတာဂုံမဲစာနေပြီးတော့ဒီကောင်းရင်းကအခုနော်ပြည်သူတွေခံစားရရတယ်ခံစားရရတဲ့ဒီကောင်းရင်းမှာရှိတဲ့ပြည်သူတရားနေပြီးတော့နော်ကောင်းရင်းသားတရားနေကျွန်တော်စီကိုမက်ဆေ့ပို့လိုက်တာပို့လိုက်တဲ့အတွက်နော်အဲ့ဒါကိုကျွန်တော်ကပြက်ပြောတာအဲ့တော့ကျွန်တော်ပြောရင်လားဗာလဲဆိုတော့ NUG ဆိုတဲ့အဖွဲ့အစည်းကနိုင်ငံတကာမန်ဒီလောင်ဒီလုပ်နေတဲ့အဖွဲ့နော်ဒါကြောင့်ဆက်ဆက်တာကျွန်တော်ပြောနေတာကောင်းရင်းမှာဘန်ကိုသိမ့်လိုက်တဲ့ပတ်စံတွေရတဲ့ຫນွေဥပါလုတ်တယ်အဲ့တော့သူတို့ကပြောမယ်လေသူတို့ဒီမောင်နီလောင်းလေးလုပ်တဲ့ပတ်စံတွေကဒီကောလင်းဘန်ကရတယ်ဆိုပြီးသူတို့ကပြမယ်ပြပြီးတော့အဲ့ဒီဘန်ကဒီပတ်စံတွေကဘာလဲဆိုတော့ဒီလိုကိုင်းငွေကြီးခွာချတဲ့တယ်သွားမယ်သူကစီးရင်ပြလိုက်တိုင်းဒီကောလင်းဘန်ကနေသူတို့ငွေရတယ်ရတဲ့ငွေတွေကိုလည်းပြည်သူပတ်စံတွေကိုစီးရင်တော့ကဇေယျနဲ့တော့ကသိမ်းနေဒါ Ministry of Finance ကနေပြီးကျင်းရတယ်နော်ပြီးတော့မှသူတို့ NUG ပေးတွေဘာယူဝါတွေကနေလုပ်တယ်ဗျာနော်ပြီးတော့မှဒီရှိတဲ့ပတ်စံကနည်းနည်းတခြားသူတို့ထဲတဲ့မန္ဒီလောင်းကြီးထဲတဲ့ပတ်စံတွေကတထောကြီးထဲပြီးတော့မှငွေကြီးခေါ်လာချတာအဲ့ဒါကိုပြည်သူတွေခံစားရတာကောင်းင်းမျိုးကဒါတာကခံစားရတာဘာကြောင့်လဲသူတို့ကောင်းင်းကတကယ်တကယ်စီးရေးမှာဒီအလဲကောင်းမှာရှိတဲ့မြို့ကိုပွားတိုက်တာကအပေါင်းမကြတဲ့ view ပါနော်အပေါင်းမရတဲ့ view ပါအဲ့တော့အပေါင်းမရတဲ့ view မှာဘာဖြစ်လို့ဒီအလဲမှာရှိတဲ့မြို့ကိုပွားတိုက်တယ်ဘေးမှာရှိတဲ့မြို့တွေဘာထပ်မတိုက်သလဲအဲ့ဒါကျွန်တော်စဉ်းစားရမယ့်ကိစ္စရှိနေတယ်ဘာကြောင့်လဲဆိုတော့ခမရတက်ကွင်းထဲကိုဝင်သွားပြီတက်ကွင်းထဲဝင်သွားရင်ဒီတက်ကွင်းထဲမှာဆိုတော့ညာသူက viewer နဲ့နှောက်ဆုပ်ပေးလိုက်ပြီးတော့မှကိုရောက်တဲ့ခါမှတော့အပြတ်ဆော်မယ်လေအဲ့ဒါကိုနားမလဲကြဘူးလားဒီ calling မှာခမရတို့အနေနဲ့ကဒီ calling မှာအလံထောက်ပြီးနိုင်အောင်တိုက်ပြီးဆိုပြီးတော့ကလည်းအလံနေထောက်ဂုံနေစာတကယ်တကယ်မှနေစဉ်နဲ့မြဟိုကနေပြီးတော့ဟောင်းဝင်စာမြောက်နဲ့လှမ်းထုနေတာနေတိုင်းနေစဉ်နဲ့ခံနေရတာအဲ့တော့ KI ကခေါင်းဆောင်တိုက်တယ်ဆိုတော့ KI ကစစ်နော်ဦးစီးတွေကိုတစ်ချက်ပြောပါဘာဖြစ်လို့ခင်ဗျားတို့ကတပ်ကွင်းနဲ့ဝင်တိုက်ရတာလဲအဲ့ဒါပဲအဲ့ဒီချက်တော့တခုရှိတာတော့ဘာလဲဆိုတော့ဒီတိုင်းသားအဖွဲ့တွေထဲမှာလည်းပဲ NUG နဲ့မလွတ်ပဲနဲ့ပြတ်နေတာဖြစ်နေတယ်အဲ NUG ရဲ့ဘွားပတ်သက်တဲ့ NUG ရဲ့ပြောတာကိုနားထောင်တယ်နားထောင်ပြီးတော့တို့လောက်တိုင်းတာလုံနေတယ်အဲ့ဒီတကယ်ကလည်းတကယ်လည်းပြတ်သွားတာ NUG နဲ့လုံးဝလွတ်လွတ်ကင်းကင်းနဲ့တိုက်နေတဲ့ဒီရှမ်းမြောက်အဖွဲ့တို့ AA တို့သူတို့နေတဲ့ရာသင်းရာထိုက်တာရသွားပြီသူတို့နော် Confederate လည်းသူရနေပြီအဲ့ဒီအန်ယူကြီးကမလွတ်မကင်းလှုပ်တဲ့အဖွဲ့အစည်းတွေခင်ဗျားတို့လုံနေတဲ့ပုံသားလည်းခင်ဗျားတို့ပြူပါလည်းခင်ဗျားတို့ကြည့်အောင်အဲ့တော့အခုကိစ္စမှာပါလဲဆိုတော့ကျွန်တော်တို့အနေနဲ့ဘာမှပြီးတော့မသိရဘူးမြေပြင်မှာရှိတဲ့ပြည်သူတရားနေပြီးအခုပို့လိုက်တော့မှကျွန်တော်သိရတာပါလဲဆိုတော့ဒီကောင်းကိုဝင်တိုက်တာဟာစစ်ဗျူဟာရတက်ကွင်းကိုတိုးဝင်တဲ့သဘောပဲတက်ကွင်းကတိုးဝင်တဲ့သဘောပြောပြီးတော့နော်ဒီတက်ကွင်းမှာဟိုကလည်းနေစဉ်ကချရနေတာဒီနေစဉ်မှာလှမ်းလာအမြောက်နဲ့ထုနေတယ်ဆိုတဲ့အကြောင်းကကျွန်တော်တို့ဘာမှနိုင်ငံကြားလူလည်းမသိရဘူးဘာသတင်းမှလည်းမပေါ်ပြဘူးပေါ်ပြလိုက်တာကဘာလဲဆိုတော့အဲ့ဒီကောလင်းမှာရှိတဲ့ကိပကဖခေါင်းဆောင်နော်အဲ့ဒီပကဖခေါင်းဆောင်ကနေပြီးတော့မှခုနပြောလိုက်ကဲဂုံစာပြီးတော့ကောလင်းမှာစီပင်သားရနေပါကြီးကဘူးရှိတယ်ရှောက်ပြောနေတာလေကောလင်းမှာကအလံထောင်နေပြီးတော့ပြည်သူအုပ်ချုပ်ရေးလုပ်တယ်ရှောက်ပြောနေတာတကယ်တကယ်ကနေစီတဲ့အမြောင်နဲ့ထုခါနေရတာပြီးတော့မှကောလင်းဘာမှာရှိတဲ့ငွေတွေကိုအကုန်လုံးသိမ်းလိုက်တယ်သိမ်းပြီးတော့အဲ့ငွေတွေအစပြောက်သွားတယ်ဘာကြောင့်လဲဒီငွေတွေကမန်လီလောင်ဒီလုပ်တဲ့ကိစ္စတွေဒီမန်လီလောင်ဒီလုပ်တဲ့ကိစ္စဒီမှာဒီ NUG ကဘလို့ဆက်ပြီးတော့ပါနေတယ်ဆိုတဲ့အကြောင်းကိုဒီ NUG ပေးကိုကျွန်တော်ဆက်ဆက်ပြီးပြောမယ်เนาะအော်ဒါကြောင့်မို့ဒီည NUG ပေးအကြောင်းဆက်ပြောမှာဒါ NUG ပေးအဲ့တော့ data တွေကအများကြီးပြတော့ဗျာเนาะတို့ဒီတို့ကဂျေးဟက်ကာနေပြီးတော့မှာအဲ့တော့ NUG ပေးမှာသူတို့ကြီးလိုက်တဲ့ခါမှာတဲ့တိုတယ် supply ကတော့ဒီမှာရှိတယ်၃ဝနဲ့2ပိန်းပေါ့နော်၃ဝ2ပိန်းအဲ့ဒါတိုတယ် supply overall ပေးမယ်ကြတော့ဒီမှာတန်ပေါင်း1094နော်ကြည့်ခု10ရာထောင်တောင်းပိန်း၃ဝ2ပိန်းဒါတိုတယ် supply စုစုပေါင်း overall ပေးမယ်ကတော့သူ့ကိုဝင်တာခွတ်တာရအားလုံးခု10ရာထောင်တောင်းပိန်းတန်ပေါင်း1094အဲ့လိုရှိတယ်ဘဲနဲ့ဆီမှာတဘောတော့ဘာလဲဆိုတော့စုစုပေါင်းဒီ NUG ပေးဟိုမှာဒီကိုရောက်လာတဲ့ဟာဒီအဆက်တွေအကုန်တန်ဖိုးကတန်ပေါင်း1094ရှိပြီးတော့မှစုစုပေါင်းသူငွေလှည့်ပတ်တဲ့ပမာဏကနော်သိန်း300ပဲရှိတယ်အဲ့ဒီတဘောကိုပြောနေတာအဲ့တော့အဲ့လိုပြောနေတဲ့ခါမှာအဲ့မှာရှိတဲ့ trade account ဘောက129ရှိတယ်နော်အဲ့ဒါနဲ့ပတ်သက် trade volume တွေကတော့ trade ဘောလုံးပေါ်နေတာ USD နဲ့သူကလုပ်တဲ့ price ပေါ့
ဒါတွေကတော့ဒီ trade တဲ့ liquidity တွေ payment တွေအဲ့ဒါတွေပွားတဲ့ဟာ liability တွေဆက်ဆက်နေတာအဲ့တော့ကြီးလိုက်တဲ့ခါမှာဘာဖြစ်လာလဲဆိုတော့ဒီမှာရှိနော်ဒီမှာရှိတဲ့ supply မှာဆိုတော့တန်းနဲ့ချီပြီးတော့ asset တွေတိုးလာဒါ asset တွေတိုးလာတဲ့ပုံစံဒီမှာ asset ဆိုတာဖြစ်တယ် asset နော်ဒီမှာတွေ့တယ်မှာ asset asset holder နော် asset တွေ asset ကဘယ်လောက်ဖြစ်လာလဲဆိုရင်အားလုံးပေါင်းကတယောက်တယောက်ရင်းစရာတော့တော့တောင်းကဏ္ဍရှိတဲ့ဟာတွေရှိတယ်25k တွေပါလေဒီမှာအားလုံးက30 million လောက်ကြီးရှိတယ်ဒါအဆက်တွေတိုးလာတာအဲ့တိုးလာတဲ့အဆက်တွေကကြီးလိုက်တဲ့ခါမှာဆိုရင် million နဲ့กว่าအခြေုံမူတည်ပြီးတိုးနေတယ်အဲ12 February နဲ့19 February ရာမှာအများဆုံးတိုးလာမှာသူသွားတဲ့ graph ကနေကြီးလိုက်ရဲ့အဲ့လိုများအောင်တက်သွားတယ်တဘောတော့ပါလဲဆိုတော့အဆက်တွေကဒီ NUG ပေးတဲ့ပတ်သက်လို့သူတိုးလာတဲ့အဆက်တွေက million နဲ့ချီရှိတယ်တိုးတော့လည်းပဲအဲ့ဒီ account ကနေတကယ်လားငွေလွှဲပြောင်းတာကတော့သိန်းကဏ္ဍမရှိတယ်အဲ့တော့ကြံတဲ့ဟာတွေကဘယ်ရလာလဲကြံတဲ့ဟာတွေကဘယ်ရလာတယ်လဲဆိုတော့ခုနပြောလို့တကယ်လွှဲပြောင်းတဲ့ပတ်စံကဘာလဲတော့ပြည်သူစရနေပြီတကယ်သုံးတဲ့ပတ်စံနော်သိန်း3ကနှစ်က3က3တာပတ်စံဒီလိုဝင်လာတဲ့ဒီတန်ငနာရှိတဲ့ asset တွေကဘာလဲဆိုတော့အဲ့ငွေကြေးခွာချတဲ့ပတ်စံနေငွေကြေးခွာချတဲ့ဟာကိုမှအကြောင်းပြပြီးခုန calling ban ကိစ္စတွေဘာတွေအဲ့ရပတ်စံရပါတယ်ဆိုပြီးသူတို့ကလုတာအဲ့ဒီမှာဆိုရင်ဒီမှာပေးတဲ့ဟာတွေကဒီမှာပေးတဲ့ဟာတွေဘယ်လောက်ထိတိုးလာတဲ့ asset တွေကနော်ကြပြလဲဆိုရင်ဒီမှာဘယ်လောက်ထိတိုးလာအဲ့တော့တိုးလာတဲ့အဆက်တွေမှာလည်းဒီမှာဘယ်အကောင့်ကနေဘလို့တိုးတယ်ဆိုတာဒီမှာပါပြီးဘယ်အကောင့်ပေးတယ်ဘယ်အကောင့်ပေးတယ်ပေးတဲ့အကောင့်တွေဒါတိုးလာတဲ့အကောင့်တွေဒီမှာ percentage တွေပြထားတာဘယ်ရဘယ်ပတ်စံဝင်လာတယ်ဝင်လာတဲ့ဒီ link တွေဒီ link တွေအကုန်လုံး FBI ရလည်းသိရောကျွန်တော်ပို့ပြီးသွားပြီ FBI ဆက်လိုက်မယ်ဘယ်ရလာလဲဆိုတာအဲ့လာတဲ့ဟာ link တွေအကုန်လုံးကဒီမှာအကုန်ဒီလာတဲ့ link တွေဘယ်လောက်ငွေတွေပါတယ်ဝင်နေဆိုတာလာတာနော်ဓာတ်တွေလာတယ်ဓာတ်တွေလာပြီးတော့မှအဲ့ဒီငွေကြီးနော်ခွာချတဲ့လုပ်ငန်းလုပ်ထားတာအဲ့အဲ့ဒါကြောင့်မလို့ဒီမှာဆိုပေးလာတဲ့ message ကကျွန်တော်ကထပ်ပြီးတော့ကြီးတဲ့ဟက်ကာကနေပြီးတော့ तू က comment ပေးလာတာဗာလဲဆိုတော့တယ်เนาะ तू ပြောတာ तू တို့ပေးလာအောင်ကျွန်တော်ရေးမယ်ဆိုရင်ပြောမယ်ဆိုရင် NUG pay account တွေက transition ကို transaction နဲ့သေချာစွာကြည့်ပါတဲ့ account holder တွေက balance ကိုသေချာကြည့်တဲ့ NUG pay က Russia site မှာဟန်ပြလုပ်ထားပြီးတော့တရားဝင်ခွင့်ပြု license မရှိသလိုတဲ့ digital money locker မှာလဲဘာအထောက်တော့မှမရှိဘူးတဲ့တဘွားတော့ဘာလို့ cryptocurrency တွေဘာတွေလုပ်ကြတာအဲ့တော့နိုင်ငံကြီးတွေတကယ်လို့လုတ်တဲ့တိုင်းပြည်တွေရာဆိုတာအထောက်အထားတွေရှိတယ်။သူတို့လုတ်ထားတာကရုရှားမှာပဲဟန်ပြလုတ်ထားတာ။ရုရှားမှာပဲဟန်ပြလုတ်ထားပြီးတော့မှဘာမှတရားဝင်ခွင့်ပြုလိုက်စင်လည်းမရှိဘူး။ Digital Money လောကမှာလည်းပဲဘာအထောက်အထားမှမရှိဘူး။ငွေကိုဟန်ပြပတ်လည်လွှဲပြပြီးတော့ပတ်လည်လွှဲရကိုကသူ့စီပို့တယ်၊သူကကိုယ့်စီပို့တယ်။အချင်းချင်းကိုယ့်အချင်းပဲလှဲ့ပတ်ပို့နေတာ။အပြင်းပို့တာကြီးမဟုတ်ဘူး။ကိုကကိုယ့်အချင်းပဲလှဲ့ပတ်ပို့နေတာ။ဒီကလူကိုว่าเค้าเนี่ยจนเราคิดว่าจนปัสสาเค้าโอ้โปดเลยเค้าปัสสาจนเปียโปดเลยด่าเว้ยกูคิดแต่หลูเยแห่บโปดอ่ะอภิโอทวาดปัสสาหมดอะติอ่ะตะเกยดาวินลาได้หาดิบาบาเลยด้วยสอกูล่ะเปียอเสร็จดิโตลาล่ะชี้บอกดาบานดิลองนี่ลงได้ปัสสานี่เอ้อငွေดิโหหาปะปัดเลยล้วยปะดิปมาณะละเต็งกระนั้นไม่ရှိดิป่ายสั่นท้าได้ငွေดาตะอู้ชิ้นสีอ่ะเราเต็งตองฉีบาดโลอเนกซงทองกระนั้นอ่ะซ่าดาเอ้อငွေจี้ขวาฉะเลยสอตะติเว้ยအဲ့တော့သူတို့ငွေကြေးခွာချတဲ့လုပ်ငန်းကိုလုပ်ဖို့အတွက်ဒီ NUG pay ကိုသူတို့ကနေပြီးထောင်းတာတကယ်တကယ်မှာအဲ့ calling ban ကိစ္စလည်းအဲ့လားပဲဘယ်ကငွေလာတယ်လဲဒီဘာငွေရတယ်ဒါတို့သူအကြောင်းပြမယ်ဒီဘန်ကစကားစဘန်ဖြစ်တယ်စကားစတွေကဘာလဲပြည်သူပတ်စံကိုသိနေဆိုဒါတွေအကြောင်းပြမယ်အကြောင်းပြပြီးအဲ့ဒီပတ်စံလှည့်ဖို့လုပ်နေတာအဲ့တော့ရှင်းပြောရရင်တော့ဘာလဲဆိုဒီ NUG အုပ်စုကနေပြီးတော့ဘာငွေကြေးခွာချတဲ့လုပ်ငန်း international money laundering လုပ်တဲ့သူက criminal activity လုပ်ဖို့ကိုကောလင်းမျိုးက80ရာခိုင်နှုန်းပြာကြခံပြီးခံစားရရတယ်။နောက်တစ်ချက်လေဒီကောလင်းမျိုးကသူမဟာဗျူဟာရအလဲမှာရောက်နေတာ။အလဲရောက်နေတဲ့မျိုးကိုဝန်တော်ရလမ်းအမြောက်ထုတယ်။နော်။အဲ့လိုဝန်တော်ရလမ်းအမြောက်နဲ့လမ်းထုတယ်။အဲ့လိုအမြောက်နဲ့လမ်းထုတဲ့မျိုး9000ပို့တဲ့ဝန်တော်မှာဆိုရင်စစ်တပ်နှစ်တပ်ရှိတယ်။အဲ့ဒီနှစ်တပ်ကနေလှမ်းလာပြီးချနေတယ်။အဲ့ဒါကိုသိရတဲ့အဲ့ဒီမျိုးကိုဝင်ပြီးတော့ပိုင်းတယ်။အဲ့တော့ရှင်းရှင်းမှတတ်ဝင်ဝင်သိတာ။တကယ်တကယ်တိုက်နေတဲ့အဲ့ဒီ9000ပို့တို့နော်။အဲ့ဒီဝန်တော်တော့ဘာမှသွားမတိုက်ဘူး။မတိုက်ပဲနဲ့ဒီကောရင်းမျိုးကိုသိတာသိပြီးတော့မှဒီ NUG ကနေအလန်နေထောင်တယ်ပြုတ်တယ်အဲ့ဒါတွေကတော့ဟိုကလွတ်ပေးလိုက်ပဲပြီးတော့မှငွေတွေလည်းအကုန်လုံးရပြီးတော့အပြတ်စော်ပြစ်တာပဲရှင်းရှင်းပြောရင်သူတို့ money laundering လုပ်တဲ့ကိစ္စကသူတို့တို့လိုကတာအချိတ်ဆက်လုပ်လာပဲဗျာနော်အချိတ်ဆက်လုပ်တာကိုကောရင်းမျိုးက80ရာခန့်လုံးပြာကြခံပြီးတော့ခံလိုက်ရပြီအဲ့လိုလောက်တဲ့အထောက်အထားတွေလည်းခုနပြောတဲ့ NUG ပေးမှဆိုရင်လုံးဝပေါ်တယ်ဘာကြောင့်လဲဆိုတော့ဒီမှာပြောထားတဲ့အချက်ကပါပြီးသားလေဟုတ်လားနော်NUG ပေးมาတဲ့ transaction တွေကိုသေချာကြည့်တယ်။ transaction ကခုနကကျွန်တော်တို့ကသိမ်းပေါင်း3-4သိမ်းပဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ကိုယ့်ကကိုယ်ပဲလှည့်ပတ်ပေးနေလား။
အကောင့်ဟိုလာတဲ့ဘဲနဲ့ဆိုကြည့် NUG ပြရရုရှားဆိုင်မှာဟာပြလုပ်ထားပြီးတရားဝင် license မရှိသလို digital money လောကမှာလည်းပဲဘာထောက်တော့မှမရှိဘူးငွေတွေဟာပြပတ်တယ်လွှဲပြပြီးတော့ပမာဏလည်းသိင်္ဂနာမဲ့ရှိတယ်ပိုင်ဆိုင်ထားတဲ့ငွေတွေပိုင်ဆိုင်ထားတာတွေကတဦးချင်းစီကတော့သိန်းတောင်းရှိပါတယ်အနည်းဆုံးထောင်ကနားအစားတာဒါငွေကြီးခွာချတယ်ဆိုတဲ့တည်တယ်ရောက်လို့ဒီမှာဆိုရင်ဒီငွေကြေးခွာချတဲ့တက်တွေမှာဆိုရင်ဒီမှာ NUG ပေးမှာဆိုရင်ကြည့်လိုက်တဲ့အခါမှာဘာရှိလာလဲဆိုတော့ခုနပြောတဲ့ဒါဘယ်အကောင့်ဘယ်အကောင့်တွေကပတ်စားဘယ်လောက်ပါတယ်ဆိုတာဒီမှာပါပြီလားနော်ဘယ်အကောင့်တွေကဘယ်လောက်ရှိတယ်ဘယ်လောက်လွှဲတယ်ဆိုတာအကုန်လုံးအသိကြရပြီလားဒီလေးတွေအကုန်လုံးကလိုက်ဘယ်လိုပါပေးတယ်ဆိုတာအသိကြလိုက်မယ်လာဖို့ရတဲ့ဒါ FBI တာဝန်ပဲဒီမှာဆိုရင်ဒီငွေကြီးကဒီမှာသူတို့ကလုပ်ထားတဲ့ပုံစံကလောက်တဲ့ငွေတွေအကုန်လုံးကဒီလောက်ပဲပတ်စံကဒီလှည့်ပတ်ကိုယ့်အကိုချင်းလွှဲတယ်သူတို့ပိုင်ဆိုင်တဲ့ဟာဒီလောက်ပမာဏပိုင်တယ်ဒီဟာတွေကသူတို့တိုးလာတဲ့အဆက်တွေကတိုးလာတဲ့အဆက်တွေနော်သူတို့ပိုင်ဆိုင်မှုတွေမီလန်နဲ့ချီပြီးတိုးလာတာဒီလောက်ထိသူတို့ငွေကြေးခွာချဖို့အတွက်ကော်ရင်မျိုးကမိပြကြအောင်ခံခဲ့ရပြီနော်အဲ့ဒါဖြစ်ပြီအဲ့ဒီမှာဆိုဘယ်ကောင်ကပေးတယ်ဆိုတာဒီအတိအကျဒီ link အစင်လိုက်ပြီးတော့ပါလုတ်ဖို့ပဲရှိတယ်ဒါလည်း FBI ရတာပေါ့ပဲဆက်လို့မှာပဲနော် international interpol တွေပါရဆက်လိုက်ပါပဲအဲ့တော့ဒါတွေရှိတဲ့ကိစ္စမှာဒီကိစ္စကဘာလို့အင်းနော် NUG ပေးအဲ့ဒီ NUG ပေးမှာလည်းပဲဘာရှိလဲဆိုတော့ဒီ NUG ပေးမှာပတ်သက်တဲ့ဘယ်နည်းကဘာပေးတယ်ဆိုတာဒီမှာရှိတဲ့ entity တွေတော့ပေးတဲ့ link တွေရှိတယ်။ဒါတွေကတော့အဲ့မှာရှိတဲ့အကောင့်ဖွင့်ထားတဲ့လူတွေသူပန်တဲ့ဟာတွေဘယ်ကောင်ကဘလို့ပိုက်တယ်ဘလို့ပိုက်တယ်အကြည့်ကကြည့်လိုက်ဒီမှာနော်ဒီစင်းနေတဲ့ကွာအကြည့်ကြရှိတယ်။ဒါတွေအဲ့ဆက်ပြီးတော့လာမယ်နော်ဘလောက်လာမယ်ဒါသဘောကျွန်တော်ပြောပြ။အဲ့တော့အဲ့ NUG ပေးမှာမှာဘယ်လူတွေကဆက်ဆက်ထားတော့ Ministry of Defense Ministry of Defense မှာဒီအလုံးပေါင်းစာမျက်နှာမှာ1960နှစ်ရှိတယ်1962เนาะ MOD Ministry of Defense ဒီမှာကြီး MOD.NUG မြန်မာ .ORG အဲ့ငါအဲ့သကောင်းသားတွေလှုပ်ထားတဲ့ဟာတွေအကုန်လုံးကအလုံး1960နှစ်ရှိတယ်သူတို့ link တွေအကုန်လုံးသူတို့ဆက်ဆံမှုတွေအကုန်လုံးဒီမှာဒီအကောင်က1962ခုရှိတယ်နောက်တစ်ခုက Ministry of Finance Ministry of Finance ကအဲ့လိုမန်လီခွာချတဲ့ကောင်ကြီးဒီတင်ထိုးနိုင်တို့ဒီထင်လေးအောင်တို့မန်လီခွာချတဲ့ကောင်ဒီကောင်တွေအဓိကလည်းချဲ့တယ်ဒီကောင်တွေလုံနေတဲ့ဟာကဘလို့လုံတယ်ဆိုဒီ money ထောင်ခေါ်ပါချနေတာသူတို့လင့်နေတဲ့ဟာတွေဒီမှာဆိုရင် MOFI MOBFI Ministry of Planning and Finance and UG Myanmar.org MOPFI Ministry of Planning and Finance and UG Myanmar.org သူတို့ဆက်ဆက်နေတဲ့ဟာတွေကလည်းသူတို့ဆက်ဆက်တဲ့ဟာတွေအကုန်လုံးဒီမှာအကုန်လုံးရှိတယ်အားလုံးကစာမျက်နှာဘလောက်ရှိလဲ1961မျက်နှာရှိတယ်1961မျက်နှာရှိတယ်အဲ့1260တက်မျက်နှာမှာသူတို့ဆက်ဆံမှုတွေအကုန်လုံးလင့်နေအကုန်လုံးဒီမှာပါပြီလားစိတ်ဓာတ်ကြခင်ဗျားတို့ဒီအဲ့နော် FBI ကရမှသိကြတယ်အဲ့ဒီညပြောတာကျွန်တော်အဆုံးသတ်မယ်ဆိုရင်နော်မဆုံးသတ်ချင်တော့ဒီစင်မာကိုကိစ္စနဲ့ဆက်ပြီးတော့ပြောလိုက်အောင်မယ်အဲ့တော့ဘလို့ဖြစ်နေလဲဆိုတော့မြေပြင်မှာရှိတဲ့ကော်လင်းသားတယောက်ကနေသူတို့မျိုး80ရာခိုင်နှုန်းမီးလောင်ပြာကျသွားတာကိုယူကျုံမရဖြစ်ပြီးတော့ကျွန်တော်စီပို့လာတာဒီမြို့ကအလဲမှာရှိနေတဲ့ဒီဝန်သူတို့နော်တခြားကိုထောင်ဘိုးတော်ကဒီအမြဲတမ်းအမြောက်နဲ့ထုနေတာတော့ဒါကိုတကယ်အမြောက်နဲ့ထုနေတဲ့ဟာတွေကိုတော့ဘာမှပွားမလုပ်ဘူးခင်ဗျာအမြောက်တက်ကအမြောက်နဲ့ပဲထုနေတယ်ဗျာမြေပြင်တက်မှမဟုတ်တာဝင်တိုက်နိုင်တိုက်လို့ရတာပေါ့မတိုက်မဲ့မတိုက်ပဲတမင်တက်တက်လွတ်ပြီးတော့ထားတာတမင်တက်တက်လွတ်ထားတယ်ဒီကောင်းင်းဘာမှနော်တမင်ကောင်းမင်းကိုမီးမလောက်လောက်အောင်ပြာမကြကြအောင်သူတမင်လောက်တာဘာကြောင့်လဲဆိုတော့အဲ့လိုမီးလောင်ပြာကြွားမှာဒီဘာပတ်စံနဲ့မီးလောင်ွားပြီဆိုပြောပြအကြောင်းပြလို့ရမယ်လေအကုန်လုံးစင်းရင်းဖြောက်လို့ရမှာနောက်မဆိုစင်းရပြလို့ရမယ်ဘာကြောင့်ဘာမှစင်းရင်းရှိပြီလားဘယ်ဘူးဘယ်လိုအပ်တယ်ဆိုတာဒါပေမဲ့မီးလောင်ွားပြီဆိုတာပြီးပြီဒါစင်းရင်းမရှိတော့ဘူးစင်းရင်းမရှိတော့တဲ့အတွက်ဒီငွေကိုအပြတ်ဘုံးလိုက်တယ်သို့တော်လည်းပဲနိုင်ငံတကာမှာဒီငွေကဒီကနေပြီးရပါတယ်ဆိုပြီးသူတို့ပြမယ်ပြပြီးတော့ခုနပြောတဲ့ဒီငွေကြီးဘာကြောင့်လဲဆိုတော့ ban creation ကြတော့အခုကအင်တာနက်တွေလုံနေတာဟုတ်လားဒါနေပါရတယ်ဒီငွေကြီးခေါ်လွှဲတာပြူတာရဒီ record တွေရှိတယ်အဲ့ဒီ record ဒီ online record ပါတယ်သူကသုံးမယ်လေသုံးပြီးတော့မှဒီ record ကဒီ money ခွာချတဲ့ money laundry လုပ်တဲ့ကိစ္စမှာသူကထည့်သုံးမယ်သုံးပြီးတာဒါဒီတော့ပြရမှာအဲ့တော့ NUG ပေးကိုကြီးလိုက်တဲ့ခါမှာတကယ်တကယ်သူတို့လှည့်ပတ်ပြီးငွေတော့လောက်တာကဟန်ပြပြီးလွှဲနေတာအချင်းချင်းပဲကိုကပေးသူကကိုကသူကပေးလုံနေတာတကယ်တကယ်မှာသူတို့တိုးလာတဲ့အဆက်တရားဒီ laundry လုပ်တဲ့ money laundry လုပ်တဲ့အဆက်ပမာဏတရားအများကြီးရှိတယ်မီလန်နဲ့ချီရှိနေတယ်ဒါတွေကပြည်သူကဘလို့ဖြစ်နေတော့ကျွန်တော်တို့ကတော်လာရေးမှာကကျွန်တော်တို့ပြည်သူတွေရဲ့အသက်တွေသွေးတွေချွေးတွေခံစားပြီးတော့မှတိုက်ပွဲဝင်ခဲ့ရတာဒီမဟုတ်တာဟုတ်ကဒီလို international criminal guy နေရာနေပြီးတော့မှသူတို့ money laundry လုပ်ဖို့သူတို့
အကြံဖန်လို့ပို့တဲ့ကျွန်တော်ကီလူတွေခံစားရနေရတယ်ဒါလိုဖြစ်နေတဲ့အကြောင်းပြောနေတာအဲ့ဒီမှာမှတစ်ဖွဲ့ရလဲပဲအဲ့ဒီနော်ကီလူတွေကိုသူတို့ငိုရေးခွာချတဲ့လုပ်ငန်းမှာအသုံးကျတယ်နောက်တစ်ဖွဲ့ရလဲဒီဇင်မာအောင်ဆိုတဲ့ကောင်မကလည်းပဲဂိမ်းဗီဒီယိုတွေပါပြောတယ်နေကဘာလို့ဂိမ်းဗီဒီယိုကနေကဒေါ်လာကြီးလုံနေကဂိမ်းကစားနေတာလားငါတစ်ချက်ပဲမေးမယ်ခင်ဗျားတို့ချားလူရောဂိမ်းလူတွေပါပြောမယ်ကျွန်တော်အပြတ်ပဲမေးမယ်နေကဒေါ်လာကြီးလုံနေတာဂိမ်းကစားနေတာလားနိုင်ငံကြီးလုံနေတာနေကဒေါ်လာကြီးလုံမယ်ဆိုရင်ဘာမှကစားစရာမလိုဘူးကစားဆိုရဲဆိုကကစားဆိုတဲ့ဟာဆိုတဲ့တဘောကဘာလဲဆိုတော့နိုင်ငံကြီးလုံနေလုံစားနေတာတော်လိုက်မှာတစ်ခုပဲရှိတယ်အပြတ်တိုက်မယ်နိုင်အောင်တိုက်မယ်ဒါပဲဘာဂိမ်းမှမလို့တစ်ဖက်လူတွေဘာတွေကြည်စရာမလို့အပြတ်တိုက်မယ်ဆိုတာပဲရှိရမှာအပြတ်တိုက်မယ်အပြတ်ချေမုံမယ်ဒါပဲရနေကနိုင်ငံကြီးကစားတယ်ဆိုတာကခုနပြောနိုင်ငံတကာဟိုနိုင်ငံရဲ့တကာတယောက်ချီတယောက်ကြည်ဒါကနော်ချစ်ချစ်ပဲလာကစားနေတာငါတို့တော်လိုက်လုံတာမဟုတ်ဘူးအဲ့ဘာဖြစ်လို့ဒီလိုနေရဒီဂိမ်းကစားတယ်ဆိုတာကပြည်သူနေရနေရစွေဆွတ်နေတာဒီဇင်မာအောင်တဲ့ဟာမှပြည်သူနေရစွေဆွတ်နေတာမင်းတို့ပြည်သူတွေဘာဖြစ်ဖြစ်ငါကစားနေတယ်ဆိုတော့ပြောနေတာပြည်သူတွေပွေးတွေချွေးတွေနော်မျက်ရည်တွေကိုနေလို့ကနေကစားနေတာအဲ့တော့ဒီလိုလုံနေတဲ့ဟာတွေရလဲပဲအခုတည်းဒီအစိုးရဆိုပြီးတော့လုံနေတော့မယ်အဲ့ဒီထိုင်းမှာအစည်းအဝေးလုပ်တာလဲဒီမှာကယူကြောင်မူကြောင်တွေပောက်တက်ကြရဘူးရှိတွေပြောနေတာဗျနော်ထားပါတော့လေဒီအော်ဆိုရပရော်ဖက်ဆာတွေပါပြီးပွားပြောတယ်ရှင်းရှင်းပြောရင်ဒီ NLD အစိုးရလက်ထက်မှာဘာလုပ်တယ်လဲပြည်သူတွေကအခွန်ကောက်တယ်နော်ဒီစကားစားတို့ဥပိုင်တို့ကြတော့တပြားမှမထီရဲဘူးအဲ့ဒီပတ်စံတပြားမှမထီရဲဘူးပြည်သူတွေကပဲအခွန်ကောက်တယ်ကျွန်တော်မှတ်မိတယ်ကြောင်ဘာမှပြီးခဏခဏလာရလက်ဖက်ကြီးသွားသွားပြီးမုတ်သွားဆိုင်အမကရောင်းချအခွန်စွာမျိုးဒစိကောင်းကတ်တာမျိုးလုပ်တယ်ဒါမျိုးနဲ့သူကပတ်စံလုပ်တာပြည်သူကပြန်ပြီးညှစ်တာနော်ဒီဥပိုင်နေဒီစစ်တပ်တွေကြတော့လုံးဝလက်သွားတယ်မထီဘူးအဲ့လိုရှိတဲ့ idea လဲဘလို့ပေးနေဆိုတော့ဒီလိုကိစီးပွားရေးကျွမ်းကျင်နေဘာညာဆိုပဲလူတွေကပဲပေးတာအဲ့မဟုတ်ကဟုတ်က idea တွေပေးကြကျွန်တော်နားလေဒီမှာဒီမှာဆိုတက္ကသိုလ်ကြီးဘာကြီးမှာဆိုရင်အသက်ကြီးဝိုင်းကလည်းတက္ကသိုလ်ကမသုံးတော့ဘူးမသုံးတော့ဘူးကြောင်းထောင်လေကျွန်တော်ဦးကြောင်းထောင်လေကျွန်တော်ကြောင်းအတူပြေပြေကလည်းအစီအပြေဒါကိစ္စမျိုးကြောက်ကိုယ့်အကိုကြောင်းထောင်လေဟုတ်တယ်ဗလားဒီလိုဘူးရှင်ပောက်တက်ကြရတွေကိုတော့နော်မသိတဲ့လူတွေစီသွားပြီးတော့ညာချတာမျိုးရောမလို့ဘူးအဲ့တော့အဲ့လိုလုပ်တဲ့ဟာတွေကလုပ်တဲ့လူကလည်းဒီလိုလုပ်နေတယ်ပြည်သူတွေကိုဒုက္ခပေးပြီးတော့လုပ်တဲ့လူကလုပ်နေတယ်ပြည်သူပတ်စံတွေကိုသူတို့မန်တီလောင်းတွေလုပ်ဖို့အတွက်သုံးတာပြုံလုပ်နေတယ်ဒါကိုလည်းပဲအန်ယူဂျီပေးတွေပါတွေဘူးရှိတွေသူတို့ကနေနေရယူရှောက်ပြီးတော့ကလည်းဝါဒဖြန့်တာတွေလုပ်နေတယ်တကယ်တကယ်မှနိုင်ငံတကာမှာခရီးမနဲ့ဂိုင်းလုပ်နေတာမန်တီလောင်းတွေလုပ်နေတဲ့အုပ်စုကိုအစိုးရဆိုပြီးတော့နာမည်ယူထားတာတကယ်တကယ်မှာလည်းဒီ NUG ဆိုတဲ့အဖွဲ့ကအမေရိကန်ကနေပြီးတော့เนาะအကြမ်းမဲ့နေတာတာမှတာတော့ဒါဖြစ်ပြီးပြီအဲ့တော့ခင်ဗျားတို့အနေနဲ့ဘာလို့ရှိရမလဲဆိုတော့အခုတကယ်တကယ်မြေပြင်ရအတန်းနေကျွန်တော်အခုမှကြားရတယ်ကောလင်းဘာလို့ဖြစ်သွားတယ်ဆိုတာကောလင်းသားကနေပို့မှပြီးရတယ်ဒီကြားထဲမှာပောက်တကရမျိုးစုံတွေလုံနေတာနောက်ပြီးဒီပင်မောမီးလောင်တဲ့ကိစ္စတဲ့ကိုယ့်အတူစီကိုတို့ဝင်တာလောင်းတာเนาะစီကိုတို့ဝင်တာလောင်းတာတော့အများကြီးရှိတယ်လေကဒါစီထိုးတဲ့လက်ပံကလို့ရင်းနဲ့ဒီပန်းကမော်တာကနေပြီးမိဘကူကြီးလောင်လာလဲဖြစ်နိုင်တာပဲအမျိုးမျိုးဖြစ်နိုင်တယ်ဒါကိုလည်းသူတို့အနေနဲ့ဒီ AUG ကနေပြီးပါလုတ်ပါတယ်ဆိုပြီးတော့ကားတဲ့ MOD ကစာတော့ကားပေါ်ကြောင်ကယူကြောင်မူကြောင်သားရေထုတ်တာထုတ်ပြီးတော့ကားတဲ့သူတို့လုတ်တယ်လို့ဟိုဘွက်ကလည်းငါလုတ်လို့ဒီဘွက်ကလည်းငါလုတ်တကယ်ဘယ်ဘွက်ပါလုတ်လာသူကလုံပြီးလာွားလာစီခိုးရေးတယ်ပြီးလာွားလာအဲ့ဒါတွေမဟုတ်ကဟုတ်ကရပြည်လူကြီးတယ်လေထဲ့ပြီးတော့ပြည်လူဒေါ်လာကြီးကိုဝေဝါးနေအောင်လုပ်နေတယ်အဲ့တော့ကျွန်တော်တို့ကဘာလဲတခုပဲရှိတယ်ကျွန်တော်တို့ကဒီကြမှာကျွန်တော် confederate ပဲလို့ရပါပဲ။ဘာကြောင့်လဲဆိုတော့အခုမြောက်ပိုင်းညီနောင်တွေကနေတိုက်လာတယ်။နော်။ဒီအရင်တော့ကဒီမဆာလာအစိုးရလက်ထက်ကတဲ့ကဒီရှမ်းမြောက်တို့တန်းလွင်အရှေ့ပိုင်းတို့ဆိုတာအနဲ့ရောင်နေပြီ။အနဲ့ရောင်နေပြီဆိုတာကနော်။ဒီအဲ့မှာသူတော်လာရေးဖွဲ့တွေရှိနေပါဗျာ။အဲ့ဒါတွေနော်။အဲ့ဒါကြီးကြီးဆိုးတာလား။အရင်တော့ဘာကပဆိုဘာမဒီ community party တရုတ်ကနေပြီးတော့အားပေးတယ်တကယ်ဘာသိနေလို့ပါတော့ကခေါင်းဆောင်တာအဲ့ဒီမှာအဓိကပါဝင်တဲ့ကိုကံတို့ဝါတို့ကအဓိကပါတာအဲ့တော့အဲ့ဒီဒေတာတွေကအစကတည်းကဒီဗမာအစိုးရကနေပြီးတော့ထိနိုင်တဲ့နေရာတွေမဟုတ်ဘူးဒါပေမဲ့ခင်ညွန့်လက်ထက်မှာကြတော့ဘာလုပ်လိုက်လဲဆိုတော့အဲ့ဒီအဖွဲ့တွေကသွားပြီးငြိမ်းချရေးပြောလိုက်ပြီးအဲ့ဒီကလူတွေလည်းရန်ကုန်တွေပါရေးလာဒါကြောင့်ရွှေလိပ်ပြားတွေပါရေးကရန်ကုန်ကဖြစ်လာတာလေလာသူတို့လည်းအဲ့ဒီနယ်မြေမှာသွားနေမယ်အဲ့လိုလုပ်လိုက်တာအဲဒါပေမဲ့အခုဖြစ်သွားတဲ့ပုံကပါတော့အရင်ကမဆာလာလက်ထက်ကပုံစံတိုင်းပြန်ဖြစ်သွားတယ်အဲဒါပေမဲ့ထူးခြားတာတခုကတော့ဗာလဲဆိုတော့အရင်မဆာလာလက်ထက်တုန်းက
စကိုင်းတို့ချင်းတို့ရခိုင်တို့ကသူတို့ဘာမှပြဿနာမရှိဘူးအခုစကိုင်းတွေချင်းတွေရခိုင်တွေပါเนาะအဓိကဒေါ်လာရေးအမာခံတွေဖြစ်လာတယ်။ရောင်းလို့ဒီကျွန်တော်တို့နိုင်ငံအခြေအနေကိုကြည့်လိုက်တယ်ဆိုရင်เนาะတကယ်တကယ်မှာเนาะဒီ Federal Demo ဒီမှာ Confederate ကိုတိတိကျကျဥတီပြီးတိုက်ပွဲဝင်တဲ့အဖွဲ့အစည်းတွေကသူတို့အောင်မြင်သွားမှာတခါတခါမှာအဲပြဿနာတက်နေတာကိုကျွန်တော်ဗမာတွေပဲဗမာတွေကခင်ဗျားတို့ကဘလို့ဖြစ်နေလဲဆိုတော့အခုထက်ဒီတဲ့အန်ယူဂျီတို့ကဒိုးသွားလုံနေတာလို့နော်ဒီတိုင်းရင်းသားမှာဗမာထက်ကလက်နိုင်ကန်တက်ပြီးခေါင်းဆောင်တွေလုတ်တဲ့လူလဲခင်ဗျားတို့ကအခုကဘာဖြစ်လို့ပတ်စာမဲ့ခင်ဗျားတို့ကခွဲခေါက်ဖို့လုပ်နေတာတကယ်ခင်ဗျား policy ကမရေရာဦးဖြစ်နေတယ်နော်တခုပဲရှိတာကျွန်တော်တို့အနေနဲ့ကဘာမှဒီ Federal Army တွေအန်ယူဂျီခေါင်းဆောင်ပြီးလုတ်တဲ့ပုံစံမျိုးဗမာကခေါင်းဆောင်ပြီးလုတ်လို့ကတော့ဖြစ်ကိုမဖြစ်တော့ဘူးအခြေတရားရအောင်မရတော့ဘူးနော်အခုပဲရှိတာတိုင်းရင်းသားတွေ confederate လို့ရင်လောက်တဲ့ confederate ကိုအားပေးရမယ်အဲသူတို့ confederate မှာလည်းဗမာကလည်းဝင်ပြီးတော့ပါဒီလိုတဘောပဲကြောင်လို့လို့ရမယ်အဲ့ဒါကိုမှနိုင်ငံရေးလမ်းစဉ်ကတိတိကျကျပြတ်ပြတ်သားသားမလုပ်ဘဲနဲ့ပြည်သူစီရပဲအလှပဲခံတဲ့ဟာမျိုးလုပ်နေလို့ဒီ NUG နဲ့ကတဲ့ဟိုသွားပြီးတော့ NUG နဲ့ဆက်စားမျိုးဟိုမွေမကြီးဒုတ်မျိုးဆက်စားတဲ့ပုံစံမျိုးလုပ်နေလို့ဒီလိုလုပ်နေတော့ဒီဒေါ်လာကြီးကဘယ်တော့မှပြတ်မှာလည်းမဟုတ်ဘူးတကယ်တကယ်မှအဲ NUG စဲအဖွဲ့အစည်းကခုနကကျွန်တော်တက်စီပြတဲ့အတိုင်းပဲပြည်သူကိုထိုးကျွေးတဲ့ချနေနေเนาะကောင်းနေမျိုး80ရာခိုင်နှုန်းမီးလောင်သွားတာသူတို့လက်ချောက်အောင်ဖြစ်သူတို့ဆက်နေကြောင်ဖြစ်တယ်အဲ့ဒီမှာမှသူတို့အဓိကဥတည်နေတာပါလေတော့ပတ်စံရဖို့လုပ်နေတယ်အဲ့ဒီမှာเนาะဒီကောင်းနေဘန်တို့ဘာတို့ညာတို့အကြောင်းပြပြီးတော့ဒီ NUG Pay ဆိုတဲ့ဒီ International Money Laundry လုပ်ဖို့ကိစ္စကိုသူတို့ကအဓိကထားလုပ်နေတာဘယ်တော့ဘာမှခင်ဗျာဒေါ်လာကြီးကိုတိုက်ပွဲဝင်နေတာလည်းမဟုတ်ဘူးเนาะဒေါ်လာကြီးအတွက်ဥဆောင်နေတာလည်းမဟုတ်ဘူးသူတို့အကျိုးအမြတ်ရဖို့လုပ်နေတာတကယ်တကယ်ပါအဲ့အန်ယူဂျီပေးမှလည်းပဲဒီစာကာစာပကလူတွေအများကြီးပဲသူတို့ပါနေတာနော်ကရိုနီတွေအများကြီးပါနေတာဒီလိုပါနေတဲ့လူတွေကဝင်ခွင်ပြီးတော့မှနော်ဒီပြည်သူဒေါ်လာကြီးကိုအယောင်ဆောင်ပြီးတော့သူတို့ကြီးပွားတဲ့ကြီးပွားအောင်လုပ်နေတာအဲ့တော့ဘမကြီးကဘာဖြစ်လဲတော့ဒေါ်လာကြီးတစ်ခုခုဖြစ်ပြလိုက်တယ်အဲ့ဒီကရိုနီတွေပဲကြီးပွားသွားတယ်ပြည်သူတွေကတော့စိုးတဲ့တဲ့ကိုစိုးသွားတယ်မဆာလာလက်တဲ့တုံးကမှနော်ဒီတချာနဲ့ကြနဲ့ထမင်းစားလို့ရတယ်အခုကပြတချာနဲ့ကြဆိုတာကရှိတော်ရှိတော်မှာမဟုတ်ဘူးเนาะအဲ့လိုဖြစ်သွားတာအခြေအနေပို့ပြီးတော့เนาะကြာလာတွေပို့ဆိုးတွေဖြစ်လာတယ်ဘာကြောင့်လဲเนาะတကယ်တကယ်တော်လာရေးကိုအကြောင်းပြပြီးတော့မှဒီလိုငွေကြီးခွာချတဲ့လူတွေခရိုနီတွေစီဝါရေးသမားတွေသူတို့ကနေစားကွက်တွေကိုထွင်တယ်ဒီလိုစားကွက်တွေထင်တာရောက်ပြည်သူတွေရเนาะကြာလေဒုက္ခရောက်လေကြာလေဒုက္ခရောက်လေဖြစ်တာဒီလိုဖြစ်နေတဲ့အကြောင်းကလည်းပြည်သူတွေပြီးဖို့လိုတယ်။ဘာကြောင့်လဲဆိုတော့ပြည်သူတွေအနေနဲ့ဘာမှမသိကြဘူး။ဘာမှမသိဘူး။ဘာမှမသိဘူး။သူတို့ပြောလည်းမရပဲဟုတ်ထင်နေတယ်။ထွက်လာတဲ့သတင်းပဲဟုတ်ထင်နေတယ်။အဲ့လိုဖြစ်အောင်လည်းပဲဒီခစ်သစ်တို့မြန်မာနောင်တို့အဲ့ဒီမီဒီယာတွေအကုန်လုံးကိုဒီအန်ယူဂျီကဝယ်ထားတာတကယ်တကယ်အန်ယူဂျီနောက်မှလည်းအဲ့ဒီစကားစကားကြီးရှိတယ်။ဒီလိုအားတွေဝယ်ထားပြီးတော့မှမဟုတ်ကဟုတ်ကသတင်းဆိုသူတို့ပြတယ်။နော်။သတင်းကိုနော်အမှားကတည်းကငြင်းပြင်းတဲ့ရင်ကိုတော့တိုက်နိုင်တော့ဖုံးဖိပြီးတော့ဖယ်ထားတယ်အဲ့လိုလုပ်လို့ပြည်သူတွေကအမှားမသိဘူးမသိတဲ့အတွက်ဆက်ဆက်ပြီးတော့လည်းပဲကျွန်တော်တို့ပြည်သူတွေရဲ့ပွေးတွေချွေးတွေတော့ဒီဟာတွေထပ်ပြီးအနိုင်ကျင့်ပြီးလုပ်နေမှာပဲဒါကြောင့်မလို့ပြည်သူတွေအနေနဲ့ကတကယ်ဒေါ်လာရေးမှာအစစ်အမှန်ကိုနော်ဟိုဖော်ဆောင်ကြည့်နေဆိုရင်တနည်းပဲရှိတယ်ဒီတိုင်းရင်းသားတွေ conference လုပ်တာကိုကျွန်တော်အားပေးထောက်ခံရမယ်နောက်ပြီးသူတို့တွေပူးပေါင်းပါဝင်ပြီးတော့မှမကန်ကန်နဲ့တော်လိုင်းကိုအစ်အမဆောင်ရွက်ပြီးเนาะဟိုအောင်မြောင်တိုက်ပွဲဝင်ဖို့လိုတယ်ဆိုတဲ့အကြောင်းကိုအဲဒီညပြောရင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ